tay. Mami lê. Sao lâu không mà chịu đi à? Tôi cho cô cô giúp bà lo tha tha ồ à lê. Hả? Lê, mami biểu bà. Đi đi khâu bia nà chói nè. Tụi mẹ. Mami bà biểu làm rồi đó. Trái xây cậu thả lại. Mà hôi nhé. Tụ ô tô lô bia ô lại mẹ. Ơ lô rồi á. Nó thân á. Nên nè, anh bia làm mẹ lô. Đi chết biểu lô ngà là tụi á. Đồ bà đi. Ngà con đồ chàng nên làm lê ú. Nè à, xe lý phía này bì lê. Đó bên nét con đồ, dạ cho lý cho quên thuận nè. Bé có mà mẹ lê. Bà phía bà phí á. À khu. Nên lâu trên này nó bên nhà lâu đấy, lâu khuyên nhà này bị sợ. Cho là mà là. Cho bài. Làm mẹ, lưu đêm tí ạ, khai kê đâu khai em nhai. Ngài ạ, cũng mà chồng rất stress tầm nhai. Nên sao này nên quay tất ra lê, tất này thì bao mà bộ. Nên ai ạ, lưu tí ạ bây giờ nào? Ngài, nên chồng dù bao mà mà tí ạ mà chú. Hồ này ạ, cô lên lên cô cho nên ngài sai mà có phi là tao à nên cháu tao lại à tao giống ra cháu lại luôn đi chứ là ngài cháu bà biểu bà à biểu bà không có đi chơi mà này rồi con số ngài biểu bà biểu bà lại luôn bà mà biểu ủ ai bây giờ nếu là ngài biểu bà luôn nha cô đi gì cho lấy chơi đi mà bông bông cho nó nái chết đi nè bia biểu luôn Netflix ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ပိုရိုဒီရင်တဲ့ကျွေရဲ့ကျေတစ်ဖွဲ့သားလုံးကဒီဇက်ကားလေးကိုအများကြီးစူးစမ်းအထောက်ပြီးရိုက်ကူးနေကြပါရဲ့။ပိုရိုရဲ့စူးစမ်းအထောက်မှုကို Netflix တရားဝင် Channel များမှသာကြည့်ရှုပေးခြင်းဖြင့်အားပေးကြပါလို့ပိုကမေတ္တာရက်ခံချင်ပါရဲ့။ဒါကြောင့်ပိုရိုရဲ့ရင်တဲ့ကျွေရဲ့ကျေဇက်ကားလေးကို Netflix ဇလန်း Channel နဲ့ Netflix Application တို့ကသာကြည့်ရှုပေးဖို့အတွက်မြစ်တာရက်ခံပါတယ်ကြည့်ရှုပေးကြရဲပြည်သက်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဟောပြီးရောက်လာပြီလားစောသားပဲအားရပဲလေးလိမ်မာလိုက်တာအပေါ်ကြီးပြောမနေပါနဲ့ဆရာခေါ်ရလဲတပည့်တယောက်အနေနဲ့လာတာပေါ့ပါခိုင်းလို့လည်းပြောဘာလို့ပြရမလဲသတင်းကောင်းတစ်ခုပြောရရှိလို့ခေါ်လိုက်တာအဲ့နားမထောင်ချင်ဘူးလားဟိုပရိုဒူဆာတယောက်ကနေပြီးတော့ဗီးရင်ဆိုထားတဲ့မင်းစိတ်နဲ့ဆိုတဲ့တခြင်းကိုရုပ်ရှင်ဆက်ဝင်တွေနေနဲ့သုံးဖို့ဆိုပြီးတော့လာဝဲသွားတယ်အဲ့ကွာပရိုဒူဆာအရှင် version ကိုတိတ်မကြိုက်ဘူးလေ။ဟို new arrangement နဲ့ new version တစ်ခုပြောင်းခိုင်းလာတယ်။ပြီးတော့အဆိုတော်ကိုလည်းပြန်ရွေးပြီးတော့ပြန်ဆိုခိုင်းတာပဲ။အဲ့ဆိုတော်ကွာ။ဒီဆိုတော်ကခုနကနည်းတော့တိတ်ပြီးကြီးမကြိုက်ဘူး။ဟိုစကားပြောရဆိုတာလည်းတိတ်မကောင်း။နားထောင်တာလို့လို့น้ำมาท่องนาลุลุเนี่ยพี่ว่าตูลุขึ้นน่ะลุดาไส้ก็เลยกောက်တယ်พี่ว่าเฉิงลงแม้งูไล่ยีไล่เนี่ยตุกูตูบาผิดฉินลุผิดฉินมันไม่ติกูผิดเนี่ยอ่ะวีติยังมั้ยตะไส้สิ่งมันมันกูติยังมั้ยติยังมั้ยฮะลุชะก้าวมาลุเซ
ဆရာနော်ဘီကစိတ်ကောက်ပြေးသေးတာမဟုတ်ဘူးဆရာကိုစိတ်ကောက်မလို့ပဲကြံနေရဲ့အဲဆိုလေကောက်လေကောက်ပေါ့အဲဆိုရင်တချင်းကိုဘသူ့အဆူခိုင်းအောင်လို့ပြောင်းအောင်နော်ဆရာမောမနော်ကလေးလိုပဲကျော်ပြီညီ့ကိုပဲဆိုခိုင်းမှာညီ့ကိုပဲဆိုခိုင်းမှာဟုတ်ပြီလားလူစားလည်းညီမညီပဲတဲ့စိတ်ကောက်ပြေးပြီလားဒါဆိုတခြင်းလုံမယ်လားအင်းလာလာဒါအခုအကျန်းတီးထားတာလေးပြန်နားတော်ကြည့်လိုက်ရော့စုံမနော်တန်းနေတယ်အဲ့လိုတဖြုတ်လို့မရဘူးတန်းလည်းမာလို့မရတန်းလည်းပြုံးနေတော့နှောက်ရောကတယ်လေကလေးကဩကိုကနေပြီးတော့ခွဲစိတ်ကူတာမလုပ်ခင်ဟိုသူ့ကိုဆေးမကူတာခင်ဒီမှာဒီနှောက်ရောကရဝေဒနာလည်းမဟုတ်သူ့အလိုလိုက်ပေးပါစိတ်ချမ်းသာမတနေအောင်လိုက်ပို့ပေးပါအဲ့ဒါလေးကိုပြောမှာအခုပြပြမယ်နော်ကိုကွယ်ဆွေလေးဟဲ့ပို့ခတ်တော့ရှင်းအိမ်ပြန်လာသေးရေနော်ပေါ်သေးတာပေါ့ကိုအေကိုမဲ့တည်လို့အပင်မှန်းလာတယ်ပြဿနာမရှာရှာခြင်းမနဲ့ကြမှာရှာပင်မှန်းလာဟဲ့လားဘယ်သူနဲ့ပဲမှာပါအလုပ်တွေသွားလုံးကပင်မှန်းမှန်းလာလို့တည်တာတော်ပါပြီဒါကြောင့်ပြဿနာမဖြစ်ရှေဖို့မစမပြောနဲ့နော်အမင်းနဲ့သမီးရှိမှစကားရမများခြင်းကျမလည်းပြောချင်ပါဘူးမင်းလည်းနိုင်စင်းရှိလို့ဆိုပြီးတညာလုံးတော်နေတဲ့ရက်တည်းရှိတယ်ပါတီဘွဲတွေမှာတောက်စားပျော်ပါနေလို့အဘပြောခဲ့တက်တနာရှာခဲ့ဘူးလားနိုင်စင်းဆိုကျွန်မအလုပ်ပါတီသွားတယ်ဆိုတာကျွန်မရှင်းနဲ့မယူခင်နဲ့ကျွန်မသွားခဲ့တာရှင်းနဲ့ကျွန်မနဲ့အဲ့ပါတီမှာတွေ့ခဲ့တာမဟုတ်ဘူးလားအဲ့မှာအများကြီးကြားတဲ့ရှင်းမဲနေမင်းမရွှေဘိုးမှမရရင်တရားယူလို့ရှင်းမဲယူလာခဲ့တာလေအခုမှရှင်းကျွန်မအဖြစ်တွေလာမပြောနိုင်နဲ့နော်ရှင်းရွေးချယ်ခဲ့တယ်လမ်းရှင်းလမ်းတော်ပြီနော်မင်းပစပိတ်ထားမပိတ်ဘူးပြောပါပြောတော်ပြီမတော်ဘူးပြောရှင်းပေါ်နေပြမနေတော့တော်ပြီတော်